ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာနော်ဒီကနေ့မှကျွန်တော်ဒီ star motor ကိုကျွန်တော်တို့ပြန်ပြီးတော့လုံးမယ်ပေါ့နော်ဆိုတော့ဒီကြီးကောင်းကိုကွန်ပျူတာကြီးကောင်းလေးကိုကျွန်တော်တို့ဟာအရင်ဆုံးအစင်တက်စစ်ကကျွန်တော်တို့အိုက်စားပေးရပါတယ်နော်ဒီနေ့လေးဝင်လာပါပေါ့နော်အရင်ကကျတော့ဒီမှာမဲနေတာပေါ့နော်အဲမဲနေတာကိုကျွန်တော်တို့ဟာကြီးကောင်းအတိုင်းပဲပြီးရင်ကျွန်တော်တို့ဟာလွတ်အကျိုးနဲ့ပေါ့နော်တန်ဖြတ်လွတ်အကျိုးလေးကိုကျွန်တော်တို့ဟာဒီမှာမြောင်းထဲမှာကွန်ပျူတာရဲ့ဒီမြောင်းထဲမှာရှိတဲ့ကြီးလေးကိုပေါ့နော်ကျွန်တော်နည်းနည်းလေးပြန်ပြီးတော့တန်ဆင်းရေးလုပ်ပေးမယ်။အဲဒါဆိုရင်ကျွန်တော်တို့ကဒီကာဘွန်နဲ့လာပြီးထိတွေ့တဲ့အခါမှာရုပ်အားတန်တန်ဆင်းဆင်းလေးပေါ့နော်ကာဘွန်နဲ့ဒီကြီးစိုက်နဲ့အဲထိတွေ့နေတော့ကျွန်တော်တို့ကဟိုဟာလေးလှုပ်လို့ရတာပေါ့နော်။အဲမော်တာရဲ့ရုပ်အားပို့ပြီးတော့ကောင်းစီတယ်ပေါ့နော်။အားအပြီပေါ့သူ့ရဲ့ဒီတရားအားပြီးရှိတဲ့ဟာကိုတရားကြော်သွားတာတော့မဟုတ်ဘူးပေါ့နော်တရားရဲ့တရားရခိုင်နှုန်းပါအပြီးဝရရှိမယ်ပေါ့နော်အကြေးဒီမှာအညစ်ကြေးလေးတွေဖြစ်နေလို့ရှိရင်ရရှိမှာဆိုရေပေါ့နော်ကျွန်တော်ကပြန်ပြီးတော့ပြင်တဲ့အခါမှာကျတော့နည်းနည်းတော့သူ့ကိုကာဘွန်စားလို့လွယ်ကူအောင်တန်ဆင်းရေးလေးလုပ်ပေးရပါတယ်နော်တန်ဆင်းရေးလုပ်ပြီးွားလို့ရှိရင်ကျွန်တော်တို့ကဒီဘက်ကကျွန်တော်တို့ကာဘော်မှာလည်းပဲကျွန်တော်တို့ကជីပုအသက်ပြန်လဲထားတယ်ပေါ့နော်အဲជីပုအသက်လဲထားတဲ့နေရာမှာကျွန်တော်တို့ကကာဘော်အိမ်ဖြုတ်ထားတဲ့ဟာကိုကာဘော်အိမ်အခုအထိုင်ပြန်ချမယ်အထိုင်ပြန်ချပြီးွားလို့ရှိရင်ဒီနောက်မှာရှိတဲ့ဝါဆောင်ကွင်းလေးကိုကျွန်တော်တို့ကဂလိအသေးချတုပ်ပေးရမယ်ပေါ့နော်တချို့ဆိုရင်ဒီအတွင်းပိုင်းမှာဂလိမတုပ်ပေးတဲ့အခါကျတော့ဝါဆောင်မှာဒီဒိုင်ယာအိမ်ဖြစ်ကုန်ပါတယ်နော်တကယ်လို့ဂလိရှိနေမယ်ဆိုရင်သူကချောပြီးလို့ရှိရင်ဒိုင်ယာဖြစ်တဲ့ဟာကိုနေစီတယ်ပေါ့နော်ဒီအားလေးပါသွားလို့ရှိရင်လည်းသူကဒီဝင်ယိုးမှာပေါ်ပြီးတော့အရာလေးဖြစ်ပြီးတော့အင်းဝင်သွားလို့ရှိရင်ဒါဝင်ယိုးကိုနည်းနည်းလေးပြေးစီတယ်ပေါ့နော်ဒီဝါဆာခွဲကကြတော့သူ့ရဲ့ original အတိုင်းပေါ့နော်ကအောက်ပိုင်လဲကကကနော်အဲ့လိုမျိုးတွေရှိတယ်ပေါ့နော်အဲအစင်းကြီးကတော့မဖြစ်မနေပြုလုပ်ပေးရတယ်ပေါ့နော်။နောက်မဟုတ်ရင်လည်းကျွန်တော်ကဖြုတ်ယူလာပြီဆိုတော့လေဖြုတ်လိုက်ပြီဆိုတော့အတွင်းပိုင်းကိုဒီမှာကြီးမမဲလေးတွေကာဘွန်ရဲ့ကြီးမမဲလေးတွေတင်းလာတယ်ပေါ့နော်။ကျွန်တော်ကအခုလိုမျိုးနည်းနည်းဆင်းလိုက်လို့ရှိရင်ဒီမြောင်းထဲမှာသူကဒီမြောင်းကြီးစိမ့်နဲ့ဒီကြီးစိမ့်နဲ့ကိုကာဘွန်ရဲ့ကြီးအဟောင်းလေးတွေပေါ့နော်။အဲ့ဒါလေးတွေကိုဒီမှာထွက်လာအောင်ကျွန်တော်တို့ကပြုလုပ်ပေးရတယ်ပေါ့နော်ဒီမှာ။အဲ့ဒါဆိုရင်ကျွန်တော်ကမီးအဝင်မှာကောင်းလာတော့ပေါ့နော်ကာဘော်ကိုသူကတိတက်ပြန်စားပြင်မယ်ပေါ့နော်အဲဒါပြီးွားလို့ရှိရင်ကျွန်တော်ကကာဘော်အိကာဘော်အိကနေစမှာပေါ့နော်ကာဘော်အိစပြီးလို့ရှိရင်ကျွန်တော်ကဒီအနောက်ဘက်ကကွိုင်းပါဝင်ရိုးကိုအရင်ထည့်ပေးရပါတယ်နော်ဟိုတနေ့ကကျွန်တော်ကဒီကာဘော်အနောက်မှာရှိတဲ့ဒီအညစ်ကြေးလေးတွေစီးလို့ရှိရင်ဒီထဲမှာအပေါင်းအနှုတ်ဆော့ပြစ်တတ်တဲ့အကြောင်းကိုပေါ့နော်ကျွန်တော်တို့ပြောပြပြီးသွားပြီဒီမှာကျွန်တော်ជីပုကလေးအသိလဲထားပြီးပြီပေါ့နော်ဆိုရင်အတွင်းပိုင်းကိုကျွန်တော်တို့ကဂလိပေါ့နော်နည်းနည်းလေးတိတ်ထားလိုက်မယ်ဒါဝင်ယိုးနဲ့ထိတွေ့လို့ရှိရင် तू ကအဲပြားထွက်သွားပြီလို့ရှိရင်နဘေးကိုပြန်ကထွက်လာလို့ရှိရင်ဝင်ယိုးမှာချောစီဖြစ်စေပေါ့နော်ပြီးွားရင်ကျွန်တော်တို့ကဒီမှာကာဘွန်အိမ်မှာရှိတဲ့ဒီစောမဖြစ်အောင်ကာကွယ်ထားတဲ့စစ်ကူလေးကိုထည့်မယ်အဲပြီးရင်ကျွန်တော်တို့ဒီနောက်မှာပဲဟိုပါပေါ့ဖိုင်ဘာไฟบาร์ตาลีนักคู่สีบาร์เนี่ยเนาะซ้อมไม่ขึ้นเอากอกเลยนักคู่ถ่ายออกมาป่ะเนาะตะชู่หาแล้วตะคู่ไปป่ะดิตะชู่หาแล้วนักคู่ป่าละครับมาล้อล้อเซมมาอ๋อดิมานักคู่กั่นนี่แหละดูบาร์ดาแท้มั้ยดิมาตะคู่เนาะไฟบาร์กวินนี่ไม่แท้หลุไม่ยอมเนาะดาไม่แท้หลุสิยตะกวินนั้นแท้ยินแล้วดูว่าหาตั้วตัดป่ะเนาะだโซนักกวินสโลว์เราก็แท้มั้ยนักกวินสโลว์แท้พี่เราดิแท้มาหมอกช่ามั้ยป่ะเนาะဒီတော့မှာမောက်ချမယ်စက်ကူကိုပြန်ပြီးတော့နေရာကြအောင်ထည့်မယ်ပေါ့ဒါမနေ့ကတစ်ခေါက်ကျွန်တော်ဗီဒီယိုရိုက်ပြီးသွားပြီเนาะဗီဒီယိုတောက်ဆောက်ရိုက်နေပြီးမှာမီမိုရီကဘလို့ကြောင်လဲမသိဘူးဗီဒီယိုဖိုင်တွေအဲ့ဒါတိတ်ပြီးတော့အကုန်လုံးပြင်ပြန်သွားတယ်เนาะအဲ့တော့ကျွန်တော်ဖုန်းထဲမှာဝင်ဆက်အားများအောင်ပြန်ချွေတာလိုက်ပါတယ်ဖုန်းထဲမှာကျွန်တော်တို့ကတပ်ပုံမထားတော့ဘဲနဲ့မီမိုရီပြင်မှာပဲပုံတွေထားဖို့ကိုဆုတ်ဖြတ်ထားပါတယ်memory အတွင်းရဖုန်းရ memory ပြီးခါနေလို့ရှိရင်ကျွန်တော်တို့ဒီ
အပြင်ထိုင်လေးထည့်တဲ့အခါမှာအနောက်ဆင့်ဖြစ်တာလို့မသိဘူးเนาะအဲ့ဒါကြောင့်မလို့ရိုက်ထားတဲ့ဗီဒီယိုကြည့်မရအောင်2ဖိုင်3ဖိုင်เนาะဒီကနေ့ဖြစ်တာကျွန်တော်အက်တနေတာ DC 24ဗို့ဒိုင်နမိုလည်းကျွန်တော်ရိုက်ထားတယ်ဒါပေမဲ့ပြစ်သွားတယ်ဗီဒီယိုကြည့်လို့မရအောင်အခုတခါပစ္စည်းတွားယူရင်းနဲ့ကျွန်တော်လမ်းမှာ3ဖိုင်လောက်တော့ရိုက်လာတယ်ကြည့်လို့တော့ရနေတယ်ခုနလည်းကျွန်တော်တို့ရေပန်းအော်တိုမက်တစ်ပန်းလေးမှာပလစာကလုတ်လေးလဲတာလဲကျွန်တော်တို့ရိုက်ပြီးပြီပေါ့နော်အဲဒါမှာမူလီ3လုံးကြက်လိုက်ပြီပေါ့နော်ပြီးတော့ကျွန်တော်တို့အပေါ်မှာဒီဆော့မဖြစ်အောင်ခံထားတဲ့ fiber ဒုံးလေးတင်ရမယ်ပြီးရင်ဝါဆာကွင်းလေးတစ်ကွင်းတင်မယ်ပြီးရင်ကျွန်တော်ဒီနေရာကို19မူလီလေးနဲ့ကြက်မယ်ပေါ့ဗျာအဲဒါကတော့19မူလီအဲ19ဘွားလေးနဲ့ကျွန်တော်လက်ကြက်မယ်โอเคมูลีตะติจังเนาะปีบาบีแล้วส่วนเองเราดิมาอสนะเราก็เปล่าวาซากวยวาซากวยนี่ก็ดิมาแท้แต่คําเราอ่ะดิวินยูมาอะยังซงกลีเนเน่ตบมั้ยพี่เองวาซาปยาลีมาบ่าเราก็ตบไปท่ายามมาขึ้นมาถ้ามาแล้วเป็นตัวอ่ะดีเนี่ยลีมายิเสตบอยู่รู้สิเองตัวดายาดันชิไม่ผิดตรงแล้วส่วนအတွင်းရဲ့မျက်နှာပြင်ကိုလည်းကျွန်တော်ကထပ်ပြီးတော့တုံးမယ်ပေါ့နော်အဲမျက်နှာပြင်ထပ်တုံးမယ်ပြီးရင်ကျွန်တော်ကဒီမှာโอเคဒါရရှိသွားပြီဆိုရင်ကာဘောအိမ်မှာပေါ့နော်ဒီကာဘောအတုံးလေးတွေကိုကာဘောအတုံးလေးတွေကိုကျွန်တော်ကဒီလိုမျိုးဆိုရင်ထည့်လို့မရဘူးဆိုရင်တော့ကျွန်တော်ကဒီအနောက်ဘက်ကိုရအောင်ပြန်တွန်းရမယ်အနောက်ဘက်ကိုဒီမှာမူလီမဖြုတ်ဘူးနော်ဒီကောင်ကျွန်တော်မူလီမဖြုတ်အနောက်ဘက်ကိုရအောင်အဲ့တော့ဒီ supply အချောင်းလေးကို color တင်မယ်ဆိုတော့ငါကပါဘောဆွဲတင်မယ်ပေါ့နော်အဲပြီးရင်ကျွန်တော်ကဒီမှာကပါဘောကိုကြမ်းခံအောင်လုပ်ပြုလုပ်ရမယ်ပေါ့နော်တကတလေးနဲ့ supply မာတဲ့ဟာနဲ့တွေ့ရင်ကျွန်တော်တို့အခက်အခဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီလိုမျိုး supply ကိုဆွဲတဲ့ဟာလေးလောဆယ်မှာကျွန်တော်တို့ဒီ supply ထဲကိုပေါ့နော်ကြီးကျိုးလေးထည့်ပြီးရကျွန်တော်ကဆွဲတင်မယ်ဆွဲတင်ပြီးရအောက်ကကာဘွန်ဒုံးကိုတော့တင်မာတယ်နော် supply ကဟာရေဗီဒီယိုရိုက်ကောင်မှပဲတုံးလို့မရတော့အဲကောင်ကအရှိတော့မှာမရှိလားအဲဒီမှာကျွန်တော်ကကြမ်းခံပြီးထားထားတယ်ပေါ့နော်နောက်ထပ်တတိုးကိုဝဲဥလည်းအပြားနဲ့ပြန်လုပ်ကြည့်မယ်ပုံမှန်ဆိုရင်ကျွန်တော်ကဝဲဥလည်းအပြားနဲ့လုပ်လို့ရနေတော့ဒီကနေ့မှဘလို့ဟုတ်ပြီအဲ့လိုဖြစ်နေရမယ်လေမာကျွန်တော်တို့ကကာဘိုအေကိုကြမ်းတုံးခံထားမယ်ပြီးရင်ကျွန်တော်တို့ကြမ်းတဲ့တုံးတုံးကိုလည်းပဲတစ်ခါတည်းပဲဒီလိုလေးထည့်လိုက်မယ်ပေါ့နော်ဒါဟိုတနည်းကကျွန်တော်တို့ကဒီကာဘိုအေကိုမူလီတုံးလုံးဖြုတ်လို့မရလို့ကျွန်တော်တို့ခဏဖြုတ်လိုက်တဲ့အနေထားပေါ့နော်ဟေးအော်ကြီးကဘောကိုလောလောဆယ်မှာကျွန်တော်ကထောက်ထားတာပေါ့နော်အဲဒါတတော့ပဲကြံပြီးဒါကဘောအလုံးပေါင်းကျွန်တော်တို့6တုံးရှိတယ်ပေါ့နော်အပေါင်း3တုံးအနုတ်3တုံးရှိတာပေါ့ဗျာကဲပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီဝေယူထဲကိုကျွန်တော်တို့ဒီလိုလေးထည့်လိုက်မယ်ပေါ့နော်ဝေယူထဲကိုထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီကာဘောတုံးချင်းစီကိုလိုက်ပြီးတော့နှိပ်ချရမယ်ပေါ့နော်ဒီကလေးကျွန်တော်တို့တုံးလောက်မိပြီးမနှိပ်ပဲလောလိုက်လို့မရဘူးနော်မော်တာရဲ့ရုပ်အား
မကောင်းဘဲဖြစ်တတ်ပါတယ်ပြီးရင်ကျွန်တော်ကြိုးလေးတွေကိုနှိပ်ချပေးမယ်ဒီမှာကြတော့ပြီးမှကျွန်တော်တို့ကမူလီဆွဲမယ်ပေါ့နော်အဲကြိုးလေးကိုညစ်သွင်းကြိုးလေးကိုညစ်သွင်းခေပြီးပါပြီဆိုရင်ကျွန်တော်တို့ဒီမှာဒီထက်မှထက်ရမယ်မူလီလေးတုပ်လုပ်ဖို့ကျွန်တော်တို့ရထက်မယ်ပေါ့နော်ဒီမူလီလေးကကြတော့အစွမ်းသာကျွန်တော်ပြောတဲ့ဒီပေါက်သေးသေးလေးနဲ့တင်မြောင်လေးပေါက်သေးလေးနဲ့ကျွန်တော်ထက်မနေ့ကလည်းကျွန်တော်အခုလိုမျိုးပဲဗီဒီယိုကိုတောက်ဆောက်အစီကြီးပေါ့နော်ကျွန်တော်ရိုက်ထားရည်သားနဲ့ဒီဟာလေးကတုံးလို့မရဘူးဖြစ်သွားတာဒါကြတော့အခုလက်စီထင်းနေတော့ကောက်ပေါ့အပေါင်းရဲ့အတုံးလေးပေါ့နော်ကျိုးတွေမညံ့စေရပါဘူးခင်ဗျအခုကြာဆိုရင်ကျိုးဝင်ညံ့နေလို့ရှိရင်ကာဗောကုန်ခါနီးဆိုရင်ကျိုးတူပြီးတော့ကာဗောမကုန်သေးပဲနဲ့ကာဗောတွားလို့မရပဲတင်းနေတတ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာထပ်ပြီးတော့နောက်ထပ်တစ်ခုထည့်မယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာကာဗောတုံး6တုံးလုံးကိုကျွန်တော်တို့ထပ်ပြီးတွားပြီပေါ့နော်ထပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီစတေတာအဲ coin လေးကိုမှတ်နေပြီတခါဝင်ရိုးကိုအနောက်ကနေပြီးတော့စထုတ်ထမ်းမယ်ပေါ့နော်ဖြုတ်တော့ကကျတော့ကျွန်တော်ကခေါင်းပိုင်းကိုအရင်ဖြုတ်ပြီးလို့ရှိရင်ကျွန်တော်ပြန်တတ်တဲ့ခါမှာဒီအနောက်ပိုင်းကိုအရင်ထည့်ရပါတယ်ခင်ဗျာနော်ဒီမှာကျွန်တော်တို့စပြီးတော့စတေတာအဲထဲကိုဝင်ရိုးထုတ်ထမ်းမယ်ပေါ့ပြန်ပြီးွားရင်ကျွန်တော်တို့ကဒီနေရာမှာအပေါင်းကာဗောတုံးကဒီကျိုးမော်တာရဲ့ကျိုးထက်မဲ့နေရာကိုတက်အောင်ထက်ပြရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာကာလာအနေထားကိုကြည့်ရင်ဒီကဒီလိုလေးနိုင်ရမှာပေါ့နော်ဒါမှမဟုတ်လည်းကျွန်တော်တို့ကဒီစပြုတ်ကလေးကတစ်ခါနှစ်ခါလောက်ပြင်ပြီးသားဖြစ်တဲ့ဒီမှာကျွန်တော်တို့ဒီမှာမော်တာလေးအပေါင်းလေးနှစ်ပေါင်းရိုက်ထားတာရှိပါတယ်အဲဒါလေးနဲ့တက်အောင်ထက်ပြလိုက်ရပြီဒီမှာကျွန်တော်တို့ကဒီအနောက်ပိုင်းကဟာကိုကျွန်တော်တို့မူလီအရင်ဆွဲမယ်ပေါ့နော်ဒီကျွန်တော်တို့ဒီမှာအနုတ်ကျိုးလေးတစ်ပဲကိုဒီမှာဘော်ဒီမှာချထားတာကိုတွေ့ရမယ်အဲဒါလေးတစ်ခုဒါအနုတ်ဒီမှာဝင်ရမယ်အကျိုးကတော့အပေါင်းကျိုးပေါ့ခင်ဗျာဒီနေရာမှာကျွန်တော်တို့ကကာဘော်ရဲ့အနုတ်ပင်ချမ်းလေးလက်ချထားလို့ရှိရင်ဒီဆိုလိုနိုင်ဆွဲကန့်လိုက်တာနဲ့ဒီကအပေါင်းနဲ့အနုတ်ကိုဆော့ပြစ်စီပါတယ်နေရာချမလို့မရဘူးနော်ဒီအပေါင်းထဲမဲ့နေရာမှာကျွန်တော်တို့ကဒီကာဗောအိမ်မှာကာဗောရဲ့အလုံးပေါင်း6တုံးမှာသူကဖိုင်ဘာခံထားတာတစ်တုံးဖိုင်ဘာမခံထားတာတစ်တုံးဖိုင်ဘာခံထားတာတစ်တုံးဆိုပြီးတော့တစ်ခုကြော်စီရှိပါတယ်ခင်ဗျာနော်ပြီးွားရင်ကျွန်တော်တို့သူ့ရဲ့အဲခရီးပွဲတီးလေးနဲ့ကျွန်တော်တို့လျှက်စက်ပေါက်လေးနဲ့ကျွန်တော်တို့လက်ထည့်လိုက်မယ်ပေါ့နော်ဒီနေရာမှာကျတော့ကျွန်တော်တို့ကမတရားကြီးဖိထဲလို့မရပါဘူးခင်ဗျာနော်ခက်မသိရင်ကျွန်တော်တို့မူးလို့လေပြတ်တက်ပါတော့ဆိုတော့ကျွန်တော်တို့ကဖြစ်ချင်းပဲအဲအဲ့လောက်လေးပဲပေါ့နော်မူလီတွေအားလုံးကိုကျွန်တော်တို့ကြံသွင်းမယ်။တအားကြီးကြံလို့မရနော်မူလီပြတ်တက်ပါလေ။ဒီကျိုးလေးကြတော့နည်းနည်းလေးထိထားမယ်။မူလီဝင်သွားတဲ့ခါကျတော့ဒီကလစ်ကွင်းလေးပါလိုက်သွားတက်ပါလေနော်။ဒီဘက်အပိုင်းပြီးွားလို့ရှိရင်ကျွန်တော်ဒီမှာအပေါင်းမူလီလေးတွေကာဗွန်ကျိုးရင်မော်တာနဲ့ထည့်ရမယ်။မူလီတသေးလေးတွေမူလီတေးလေးတွေပြန်ထည့်ရပါတယ်တကျူဒီဘက်မှာတစ်ခုကြံသေးတယ်အလိုပါတုတ်ခုရှိပါတယ်နော်မော်တာနဲ့ကာဗွန်တုံးအပေါင်းနဲ့ပေါ့နော်
Now so the cook jambi. PY general dia and now got a poly, the carbo a poly day. Bailu Yabi Bobia. Meneka no, you know, the DC dynamo, Sanda, your Piancena, your general, allo Yaitareha. Memory ganga blue Piet Bale, Ludo, Mopiota. Allo General Piccolo. Video ကြီးမရတော့အခုဒီနေ့လဲကျွန်တော်တို့ပြန်ရိုက်စမ်းကြည့်ရပေါ့နော်သူကဗီဒီယိုအစီရိုက်ခွင့်မရတော့တာလားဘယ်လိုလဲတော့မသိဘူးပေါ့အရင်တောက်ဆန်နေကကကြတော့ရိုက်လို့ရတယ်ဒါပေမဲ့သူကဝဆန်အလုပ်နဲတယ်ပေါ့ကဲဒါဆိုရင်ကျွန်တော်ဒီဘက်ချမ်းကိုပြန်လှည့်မယ် ဒီနေရာမှာလည်းပဲကျွန်တော်တို့ဒီမှာဒါဒီနေရာလေးကိုအမဲစီတုတ်ပေးရမှာပေါ့ဒီမှာမဟုတ်ရင်ဒီကအဝိုင်းလေးတဝိုင်းစာဝင်ယူနဲ့စားသွားတတ်ပါတယ်နော်ဒါလိုလေးတုတ်ထားမယ်ပြီးရင်ဒီဘက်မြင်းနာကိုလည်းကျွန်တော်တို့တုတ်ထားမယ်ပေါ့နော်တုတ်ထားပြီးရင်ကျွန်တော်ဒီဒီမှာဝင်ယူထဲကိုထည့်ပေးမယ်ဝင်ယူထဲကိုထည့်ပြီးလို့ရှိရင်အလဲမှာကျွန်တော်တို့ကជីပူလေးတစ်ခုစီးတဲ့အတွက်ဒီနေရာကိ
ဒီမှာပိနေရဝင်မဲ့နေရာအဲဒီမှာကျွန်တော်တို့ပိနေရဒီနေရာမှာစိတ်ကို fly view ကိုသွားထိမဲ့ပိနေရရဲ့နေရာပေါ့နော်ဒီပိနေရကျတော့ကလပ်ပြားပေါ့နော်ဒီ supply လေးနဲ့လှုပ်ထားတယ်သူကတစ်ဖက်ပဲလဲတယ်ပေါ့နော်တစ်ဖက်ဆိုရင်သူက free ဖြစ်တယ်ပေါ့နော်ညို့ကျွန်တော်ကျွန်တော်ထားလိုက်ပြီပိနေရတော့ကလေးကိုတယောက်ထဲလှုပ်တဲ့ဇပွဲမှာဆုပ်ရှစ်ခန့်ဒါတော့ဝင်နေရပေါ့နော်ဒီတဖက်ကိုဆိုရင်သူကဒါတဖက်ကိုဆိုဖလီဖြစ်နေပါတယ်နော်တဖက်ကိုဆိုဖလီရဒီတဖက်ကိုကြတော့ကြတယ်ပေါ့နော်ဒီဝိုင်းရဒါတော့ခေါင်းပိုင်းပေါ့နော်ခေါင်းပိုင်းမှာကျွန်တော်ကြီးပူးလေးလက်ရအောင်မယ်ခလဲမှာကျွန်တော်တော့ရုံနဲ့မလဲတော့ပါဘူးနော်ကျွန်တော်တို့ဒီအနောက်ဘက်ခြမ်းရအစီဘက်ခြမ်းရမယ်အများအပြည့်လဲတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီပိနေရနဲ့ဒီခလဲကအထိုင်လေးကြားမှာကျတော့ဒီက fiber queen လေးတစ်ကွင်းစီပါတယ်ဒါတကယ်တမ်းကျတော့သူထည့်ထားတဲ့ဟာလေးကကျတော့ဟွာပေါ့အာ fiber သားလေးပဲဒီမှာကျတော့ကျွန်တော်ကအဲ့ဒီ mic line နဲ့ထည့်ထားတော့သူကအမာစားပေါ့နော်သူ original မှာကျတော့အပြော့စက်နိုးပြီးတော့တဝါလို့ရှိရတာပိနေရကိုချက်ချင်းဘလိတ်အုပ်စီတဲ့ဟာလေးပေါ့နော်အဲ့လိုဘလိတ်တုံးအနေနဲ့ထည့်ထားတာပေါ့ဗျဒီမှာကျွန်တော်တို့ထပ်ထဲရတာကြတော့မမာနဲ့ဆိုတော့ချောချောကြီးဖြစ်နေတာပေါ့နော်ဘလိတ်မအုပ်တော့ပါဘူးအဲ့ဒါဆိုရင်ကျွန်တော်တို့ဒါလေးထည့်မယ်ဒါလေးထည့်ပြီးသွားရင်ကျွန်တော်တို့ကဒီမှာနည်းနည်းလေးဂလိထပ်တုပ်ပြလိုက်မယ်နော်ဆွဆွဲလေးဖြစ်အောင်တုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလိုနိုင်အထိုင်နဲ့ညီအောင်ပေါ့နော်ဒီနေရာလေးကိုကျွန်တော်တို့ချထည့်ပြရမှာဖြစ်ပါတယ်ဆိုလိုနိုင်ထည့်မဲ့ဟာနဲ့ဒီဟာနဲ့ကျွန်တော်တို့ကတက်အောင်ဒီကနေ့ဒီနာနဲ့တက်အောင်ပေါ့နော်တက်လှည့်ပြီးထည့်ပေးရမယ်နော်ဒီကကျွန်တော်ကဒီနေ့လေးညာထားပြီးလို့ရှိရင်ဒီမှာအရင်ဖြုတ်ထားတဲ့မူလီတွေကိုကျွန်တော်တို့ပြန်တန်းရပါတယ်ဒီမှာအစ်ခေါင်းကိုနောက်ဆုံးမှပဲထည့်ရပါတယ်နော်ဘာလို့လဲဆိုရင်ကျွန်တော်တို့ကဒီမူလီလေးပြန်ကျန်းတဲ့ခါမှာအစ်ခေါင်းကဟာဒီနဲ့အဲကိုလိုကလည်းဖြစ်နေလို့မဆိုးလို့ပါ။ ညဒီခရီးပဲပေါက်ပြီးလို့ကျွန်တော်ဘောက်စစ်တိုင်နဲ့စစ်ပြီးရင်သူ့ကိုကျွန်တော်တို့မူလီလေးတွေကိုကြက်မယ်ပေါ့နော်။ဘောက်စစ်တိုင်မထည့်လို့ရှိရင်မူလီကြက်လို့မရပါဘူး။လျှက်စေးပေါက်မော်တာနဲ့ခေါင်းနဲ့ချိန်နေလို့နည်းနည်းလေးစီပဲเนาะကျွန်တော်တို့မူလီပြတ်တတ်ပါတယ်။အဲကျတော့ရှေ့အလဲခေါက်လဲအကုန်းပေါ့နော်။
သူ့ကိုထည့်ပြီးမှကျွန်တော်တို့ကအစီကောင်းပြန်ထည့်ရမှာဖြစ်ပါတယ်အဲတီဗီကဆရာကြီးများတော့ဘာဝပြူတောင်းပန်ပါတယ်နော်ကျွန်တော်ကဒါဝါသနာပါပြီးတော့လေ့လာနေတဲ့ဒီကိုများတော့တက်ရှင်းပြတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ကဒီကြီးပုကလေးတစ်ခုလဲရမယ်ပေါ့နော်ခေါင်းပိုင်းမှာဆိုတော့ကျွန်တော်တို့ကသူ့ကိုကြည့်ပြီးအတီးလေးကိုအရင်ဆုံးကျွန်တော်တို့ရိုက်ထုတ်မယ်ကြီးတဲ့ဟာနဲ့ညိုင်မယ်ပေါ့ဗျာဒါကြောင့်လည်းကြည့်ပြီးအတိတ်ကလေးကနေဒီမှာထားထားပါရယ်ဟောရောက်သွားတာလေဟာဒီမှာလာပြီဒီချိန်မှာကြာတော့ကျွန်တော်တို့ကသူ့ကိုနည်းနည်းလေးရိုက်ချမယ်ပေါ့နော်အားရပါရပါပဲဒါကြတော့ဒီအတွင်းကဟာလေးကိုလည်းရက်ဖြုတ်လိုက်ပြုတ်ပြီပေါ့လေโอเคဒီကြတော့ဒီချက်မှာကလာအယောင်လေးအနှဲငယ်တင်လိုက်မယ်ကလာအယောင်လေးအနှဲငယ်တင်ဒီကကျွန်တော်တို့ကဒီကြီးပုထဲမှာပဲကလေးလေးနည်းနည်းထပ်တုံးမယ်ပေါ့နော်။ဘာညာဘာညာပေါ့ဗျာ။ပြီးရင်ဒီမှာဝင်ရိုးมาလည်းပဲနည်းနည်းပြန်တုံးမယ်။ဟောဒီကကျွန်တော်ဒီခေါင်းထုတ်ထည့်မယ်ပေါ့နော်။ခေါင်းကိုကျွန်တော်တို့ကစဖြုတ်ခရဲကဒီမှာကြောက်ပိလေးနဲ့ပေါ့နော်မာကာလေး။ဘာဘလူဖြစ်တာတော့နည်းနည်းကြံ့နေပါတယ်နော်။ကြည့်ပါဆိုရင်တော့ဒီမှာမာကာပေးထားတဲ့အတိုင်းဒီနေရာလေးပေါ့နော်ငါမဟုတ်ရေ तू ကပြန်တတ်တဲ့ခါမှာကျွန်တော်ကဒီအဝလွဲနေတတ်ပါတယ်လွဲနေလဲစစ်စရာတွေကပြန်ဖြုတ်ရမှာဖြစ်ပါခင်ဗျာဟယ်လိုဟယ်လိုဟယ်လိုဒါနေရာလွဲနေတော့ပါအရှင်းမှာကျွန်တော်တို့ကမူလီအရှင်း၅လုံးနဲ့အတူလေးတစ်လုံးရှိပါတယ်နော်အတူလေးကကျွန်တော်ဒီနားမှာကတ်ထည့်ရမှာဖြစ်ပါတယ်အရှင်းကကျတော့ဒီဘက်မှာပေါ့နော်အဲဒါဆိုရင်ကျွန်တော်တို့တိုက်တော့ထွေထူးထူးတော့မရှိပါဘူးခင်ဗျာကျွန်တော်တို့ရဲ့ဒီစပြီးတော့ဝါသနာပွားပြီးတော့လေ့လာနေတဲ့ဒီကိုများတဲ့ကျွန်တော်ကတတ်နိုင်သလားကျွန်တော်ရဲ့လုပ်ငန်းအတွေ့အကြုံလေးတွေကိုပြန်လဲပြီးတော့မျှဝေကြည့်တာပါခင်ဗျာနော်တကယ်ကြည့်ရှုတဲ့အားပေးတဲ့ညီပေါ်များတို့အချိတ်ကုန်နေမှဆိုလဲအဲကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကြော်ပြီးတော့တခြားဟာလေးတွေကိုတဲ့ဘုဟုတုတရမယ်ဟာလေးတွေကိုတွတ်ကြည့်လို့ရပါတယ်နော်တကယ်ရေဝင်လာပြီးရင်လည်းပဲမထူးတော့တဲ့အနေထားမှာကျွန်တော်ကိုပော့လိုက်လေးလက်မကလေးထောက်ထားပေးခဲ့ပို့နော်ဘာရဲ့ညာရတော့မဟုတ်ဘူးအဲလက်မလေးထောက်ရင်ရရပေါ့နော်နည်းနည်းလေးကြည့်ပေးရပို့ကောင်းပါနဲ့ခါပို့အာนวดหนักแต่ถ้าสวยเราดีมามูลีเล่ดิแช่มั้ยปอนเนาะ
ဒီမူလီလေးတွေကျွန်တော်တို့ထည့်ပေးပြီဆိုရင်ကျွန်တော်တို့ဆိုလိုနိုင်လေးတပ်ပြီးလို့ဆိုရင်ကျွန်တော်ဘက်ထရီနဲ့တခါတည်းစမ်းပြမှာဖြစ်ပါတယ်နော်ကိုကတော့ဗီဒီယိုဖိုင်တော့ရိုက်တော့ရိုက်ထားတယ်ပေါ့နော်ကျွန်တော်ဒီကြည်ရမရဘူးတခါပြန်ပြီးတော့ကြည်ရအောင်ပါပေါ့လေအနေတော့ကလည်းနှမျောတယ်ဗျာဗီဒီယိုဖိုင်နှစ်ခုအဲ့ဒီမှာဆိုရင်မူလီတွေစစ်အောင်ကျွန်တော်တို့ကပြန်ပြီးတော့နောက်ပြီးတော့နေရာကြက်မယ်ပေါ့နော်ဒါစမ်းပြီးွားမှာပဲကျွန်တော်ကဒါကြောက်ဖိတ်လေးနဲ့ပေါ့နော်ဘွားလေးနဲ့နည်းနည်းပါးပါးလိုက်တိုင်းလိုက်ပြီးလို့ဆိုရင်ကျွန်တော်ဒါလေးကိုစေအမန်းရောက်ပန်းပြီးလုပ်ငန်းအန်တော်မှာဖြစ်ပါတယ်โอเคရပြီ